กอะคูเวจโนเลเทโอซันโนจิงโมบายโมเลเมียณีพี่รอฟงลีနှလုံးယောက်လိုက်ဘောเนาะဒီအရှိယကင်မရာကိုမြင်ရမှာတင်းနေဗာဖုန်းတွေလည်းခင်ဗျားကိုလည်းတီးပြီးသားဖြစ်မှာပါအဲ့တော့စကယ်စကယ်စကားတွေအများကြီးပြောပြီးတော့ပြီးမဆွဲတော့ဒီမှာ Redmi Note 11 Pro အတလုံးက Redmi Note 11နှလုံးစလုံးတကယ်နဲ့ဖောက်မှာဗျာပထမတော့ကျွန်တော်ကဒီဖုန်းတွေကိုကိုဖောက်လိုက်မှာပေါ့နော်ဖောက်ပြီးတော့ unboxing impression လေးလုပ်မှာပေါ့နော်တကယ်တမ်းကျတော့ပြန်စဉ်းစားကြည့်ရော impression လို့ဖောက်ပြီးတော့အချိန်စမ်းတာဘယ်တော့မှလည်းမရှိဘူး impression တွေပါလုံနေရဆိုရင်လေခင်ဗျားတို့ specification တွေပြောပြရတာပဲဖြစ်နေမှာပဲအဲ့တော့မထူဘူးတခါလေဒီ unboxing လေးလုပ်လိုက်မယ်လုပ်ပြီးတော့ဒီ unboxing စလုပ်လို့အချိန်မှာကျွန်တော်မြင်တွေ့နေရတာတွေကိုကျွန်တော်လည်းပြောမယ်ခင်ဗျားတို့လည်းဒါကိုယ်တိုင် unbox လုပ်နေရသူခံစားရအောင် unboxing ပဲလုပ်လိုက်တယ်ပေါ့ဗျာဆိုတော့ကျွန်တော်တို့ဒီနေ့ review ဒီနေ့ကူညီပေးထားတာက Sanogi Mobile Phone များနေပြီးကူညီပေးထားတာပါအဲ့တော့ဒီ Redmi Note 11 Pro ဒါမှမဟုတ် Redmi Note 11ကိုဝယ်ကျင်တာပဲဖြစ်ဖြစ်ဈေးသိကျင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ Sanogi Mobile Phone များမှာတွားရောက်မင်းနဲ့စုံစမ်းဝယ်ယူလို့ရပါတယ်ဆိုတာတွေကိုလည်းအရင်ဆုံးအသိပေးချင်ပါတယ်အားလုံးသိပြီသားဖြစ်တဲ့အတိုင်းပဲကျွန်တော်ဒီ Redmi Note 11 Pro နဲ့ Pro Plus ထွက်တော့ကကျွန်တော်စာရေးပြီးတော့တင်လိုက်တယ်ပေါ့နော်တင်လိုက်တဲ့အခါကျတော့တော်တော်များများစိတ်ဝင်စားကြတယ်ကျွန်တော်ကိုယ်တိုင်လည်းစိတ်ဝင်စားကြတယ်ဘာလို့လဲဆိုတော့ Redmi Note Series ကတော့ shop ကျွန်တော်တော်တော်လေးကိုကြိုက်ခဲ့တဲ့ budget ဖုန်းလေးဖြစ်တယ်အခုတော့4,900ဆိုတော့ memory ဝင်ကျင်ဈေးတော့ဖြစ်သွားပြီပေါ့နော်ထားတော့ဒါလည်း pro ဝင်မယ်ဆိုမှ memory တော့တိကျမှာပေါ့အဲ Redmi Note 11ဆိုတော့ဒါ3,000ကျော်ကျော်ဆိုတော့3,900မှမသိဘူးပေါ့နော်အဲဝင်ကျင်ဆိုတော့ budget လည်းပဲကျွန်တော်ထည့်ထားခြင်းလေအဲ့တော့ဘူးနှစ်ဘူးမှာမြင်တဲ့အတိုင်းပဲ site တွေပါရဲ့ဘာမှလည်းမကွာဘူးRedmi Note 11 5G ကကျွန်တော်အခုစမ်းမှာက 4GB 60 128GB Redmi Note 11 Pro Plus က 6GB 128GB ဒီနေရာမှာကျွန်တော်တခုတတိထားမိရဲ့ audio ဘိုင်းမှာလေဒီ Redmi Note 11 Pro Plus Pro Plus ဆိုဖြစ်တယ် 11 Pro မှာ sound bin JBL ပေါ့နော် high resolution audio သူက wireless ပါမှာ high resolution audio ပေးထားတယ်နောက် Dolby Atmos ကို support လုပ်ပေးထားတယ်ဆိုတော့လုံးဝ pro features လို့တကယ်ပြောလို့ရတယ်အမှန်တမ်းပြောမယ်ဆိုရင်တော့ဒါအရင်တော့ကျွန်တော် memory phone တွေမှာအဲ့လိုမျိုးတွေတိတ်ခဲတာမတွေ့ရဘူးပေါ့နော် okay အဲ့တော့ unbox လုပ်မယ်ကျွန်တော်ပြီးထားတဲ့အကြောင်းလေးက blue နဲ့ violet နဲ့ဆိုတော့ Redmi Note 11 လေးအရင် unbox ထုတ်တာပေါ့ကဆက်မီ Note 11ပါ412အပြာရောင်လေးပါဆိုဒီကစေးထားလိုက်တော့ဒီဒီမှာကြည့်မယ်အခုဒါကျွန်တော်ဖောက်မှာက Redmi Note 11 Pro ဒီတခါတော့ Xiaomi က Pro လို့နာမည်တက်တာကိုကျွန်တော်မှန်တယ်လို့ထင်တယ်ပေါ့နော်အရင်တော့ Pro လို့နာမည်တက်ပြီးမှ Pro Features ဘာမှသိမပါပဲတက်တာအခုတခါကတော့ Pro လို့နာမည်တက်ပြီး Pro Features ပါတော်တော်များများထည့်ပေးတယ်ဆိုတော့ဒီတစ်ခါ Pro လို့နာမည်တက်တာကကျွန်တော်သဘောပေါက်ကြတယ်။တော့ဒါက Redmi Note 11 Pro Plus Sorry ဒီစက်က Pro Plus ကိုပဲစိတ်ကိုဆိုရတယ် Pro မှတ်ချက်ပြီးရှာကုန်တော့ဟာဒီမှာ charging နဲ့ပတ်သက်ပြီးတော့ဘူးမှရေးထားရပါတော့အဲ့ဒါလည်းကျွန်တော်ပြီးမှကြောင်းတယ်။ဟုတ်ပြီ Okay ဖုန်းလေးနှလုံးကတော့ unbox လုပ်ပြီးပါပြီ။ရပီနေဒီ Note 11 UU ကကြောက်ထိုးဖို့လွယ်အောင်လုပ်ပေးထားရပါတော့လည်းလွှဲထားပေးထားတယ်ဒီကောင်ကကြောက်ဒီနားလေးကထိုးမှာပေါ့နော်အဲ့ဒီကနည်းနည်းမှန်တယ်ပြောတော့ဒီလိုထိုးတာဒီလိုထိုးတာဒီဆက်ကူပြားလေးထွက်နေတာကိုထိုးတာလွယ်အဲ့တော့ဖုန်းနှလုံးကတော့ပြီးမှကြည့်မယ်ပေါ့နော်ဒါ Note 11 Pro မှာဘာတွေပါလဲသုံးစံတိုင်းပဲကျွန်တော်တို့ကာဗာပါညာပေါ့နော်ဒါပြတိတော့မလို့ပါနော်ဖုန်းပါမယ်ဖုန်းတော့မပါလို့မရဘူးဟာလှတယ်ကန်ရတာတော်တော်လေးမိုက်တယ်ပြီးမှအဆက်ကြည့်မယ်ပြီးတော့67 watt အတိုးငယ်နည်းနည်းကိုကိတ်ဒီမှာ67 watt ဆိုရတယ်ချင်းချင်းရှားရှားလေးရေးထားရပါတော့နော်ညာလာမသိပြီးတော့ type c ချုပ်ပါโอเคအဲ့တော့ဒါ note 11ဘူးဖောက်လိုက်ရတာအားလုံးမြင်တဲ့အတိုင်းပဲအဲ့တော့ကျွန်တော်အဲ့တော့ကျွန်တော်တို့ဒီ Redmi Note 11 UU ကိုထပ်ကြည့်မယ်ပေါ့နော်ဟာသူကူးမှုကပွာတယ်ဗျဒီမှာဒါကြောင့်ဒီလိုမျိုး plastic တွေတိကျပတ်ပေးတာဒီမှာကြောင့်ဆက်ကူနဲ့ plastic နဲ့ပဲ plastic ကိုမှသူအိတ်နဲ့ထည့်ပေးတာနော် Note 11 UU ဖောက်ရတယ်
คยองที่อ่ะบลูรู้ดาเจออ่ะจ้ะแค่บลูมาบลูรู้แหละทีมันไม่ใช่จ้ะอะพี่ยองบะลีเลยตันเนี่ยเอาบลูเปาะมั้ยมิงลี่ไก่ฟงกาใบใบมาตุ่ยอ่ะจ้ะอหมงลี่ดิไอ้หลออหมงลี่นี่แหละป่าเอาบ่อบอบักก็เปียงเนเน่เรามีโน้ต11ยูยูเนี่ยคาลาอนีทาลิบอมโหตบอจ่ายสู้ถ้าบอกพี่มาไปเสร็จก่อนมั้ยอ่ะกูเนี่ยมาแล้วตัวเล็กคุณน่ะอาไทม์เนี่ยที่คาบาลิป่ามั้ยเอา30นาทีเซนเซอร์ป่าญาบ่เนี่ยเออดีกองเนี่ยเรามีโน้ต11คาลาลิโตตบอจ่ายไว้โอเคเออเราดาคงปอพ่นดามั้ยดีมาเรามีโน้ต11 Pro Pro ก็တော့ว้าทำไมตะเกล่ะเลยနှလုံးစလုံးตะเกล่ะเลยဒါ violet ပေါ့เนาะဒါ Redmi Note 11 violet ကိုင်ရတာ၄တောင်းဆန်ဆန်လေးပဲမိုက်တယ်ကင်မရာဘန်းကလည်းဟပ်ပလုတ်ထွက်တယ်ပေါ့เนาะနည်းနည်းတော့ကင်မရာဘန်းကြီးမဟုတ်ဘူးโอเคဒီကောင်လည်းကျွန်တော် power လေးဖွင့်ထားကြည့်မယ်ပေါ့เนาะတော့ဆိုဒီဇိုင်းပိုင်းအမြင်အနေထားလေးအရင်ပြောမယ်ဆိုတော့ဒီကောင်က Redmi Note 11အနောက်ဘက်မှာ glass ပေါ့เนาะအမှန်မှားမှာဆိုလို့ကျွန်တော်တို့ဒီ Redmi က Note series ရှင်မှာ Redmi Note 7နဲ့အထင်တယ် Note 7နဲ့အစားပြီး glass ကိုတော့ဆော့တုံးခဲ့ရသူတို့ polycarbonate plastic တွေပါလေလုံးဝမတုံးဘူးเนาะ glass ပဲ glass ဖြစ်တဲ့အပြင်ကိုသူရဲ့ကျွန်တော်ဒီအနောက်ဘက်က smooth ဖြစ်တဲ့ texture လေးထည့်ပေးထားတယ်ဆောင်းလိုက် Note 11 Pro တော်တော်လေးသဘောကျတယ် Note 11ကိုဘာသဘောကျလဲဆိုတော့ color သူရဲ့ color ကျွန်တော်အမြင်ပြောရင်တော့ဒါယောက်ျားလေးဆိုရင်တော့ကြိုက်ချင်မှကြိုက်လိမ့်မယ် main glaze ဆိုရင်တော့ပိုကြိုက်လိမ့်မယ်အောက်ဘက်ကဒီငွေရွှေမုံလို့ခေါ်တာဘယ်လိုခေါ်မလဲကျွန်တော်လည်းသိတော့မပြောတော့ဘူးအဲ့ဒီအမုံလေးတွေကိုဒီမှာပေါ့နော်သူထည့်ပေးထားတာတော်တော်လေး mic တယ် mic တယ် mic နှလုံးသလုံးမိုက်တယ်ဒီကောင်ကင်မရာဘက်တိတ်မထွက်ဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒီကောင်ကိုဒီကောင်လေးကို setup လေးတစ်ချက်အရင်လုပ်လိုက်မယ်ပေါ့နော် setup လုပ်နေရင်လည်းကျွန်တော်နည်းနည်းလေးပွားစရာရှိရလေးကိုဆက်ပွားပေးမယ်အင်းဆုံးRedmi Note 11 Pro ကအထူးက 8.3mm ပဲရှိတယ်။ဒါပေမဲ့အလေးချိန်200+မသိဘူးနော်200ကျော်ရဲ့ 2g အဲ့တော့ဒီကောင်ကပါပြီးတော့ထူတဲ့ဘက်ပါပြီးတော့လေးတဲ့ဘက်ကိုနည်းနည်းပိုရောက်တယ်။ဒီကောင်က 8.8mm ဒါပေမဲ့ 195g ပဲရှိတယ်။ဒီကောင်ကကျတော့ဘယ်လိုပြောမလဲနည်းနည်းထူပြီးတော့ထူပြီးတော့ဟိုပေါ်တဲ့ဘက်ကိုရောက်တယ်။မိုက်တယ်ဒါပေမဲ့ color design အနေထားကိုတော့လုံးဝကြီးကျွန်တော်သဘောကျတယ်နှလုံးစလုံးပေါ့နော်Note 11 Pro ကတော့လုံးဝ Pro Sen နဲ့ဘက်ကိုပိုငိမ့်နေ Note 11ကတော့ရိုးရိုး Fancy Sen နဲ့ဘက်ကိုပိုသွားရယ်ပေါ့နော်ဒါကတော့ဒီက option ခင်ဗျားကိုစိတ်ကြိုက်ကြိုက်တဲ့ဟာကိုရွေးကျွန်တော်လော့တဲ့ဒီကောင်လေးကို setup လေးလုပ်လိုက်အောင်မယ် Okay အဲ့တော့ဒီ Wi-Fi နေပါပြီးမှ change ပေါ့နော် setup ကဒီနေရာမှာကျွန်တော်စပြီးတော့ပြောရတော့မယ်ဘာလို့လဲဆိုတော့အခုဒီဖုန်းလုံးကိုရှင်းထားရပေါ့နော်ဒါ auto brightness ပဲ auto brightness ကိုမှကျွန်တော်အမြင်ပြောရမယ်ဆိုရင်အမိုးလက်ပန်နဲ့တုံးပေးထားတဲ့ Redmi Note 11 Pro ရဲ့ brightness ကပိုပြီးတော့လင်းတယ်ကြည့်လိုက်တာနဲ့သိတာရတယ်ဒီဖုန်းနှလုံးကဘယ်ဖုန်းက LCD တုံးထားလဲဘယ်ဖုန်းကအမိုးလက်ပန်နဲ့တုံးထားလဲပေါ့နော်ဒါဟာ display ဘက်မှာခင်ဗျားတို့ဝယ်မယ်ဆိုရင်တခြားဘက်ထည့်တွဲရမယ်အချက်တစ်ချက်လို့ကျွန်တော်အနေနဲ့မြင်တယ် fingerprint ကတော့နှလုံးစလုံး fingerprint ကတော့နှလုံးစလုံး side mount တက်ကိုပဲတုံးပေးထားတယ်အဲ့တော့ display ဘက်နဲ့ကစပြောမယ် display ဘက်မှာဒီ Redmi Note 11Pro မှာကခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲပေါ့နော် AMOLED panel ကိုမှ 120Hz ကိုထည့်ပေးတာ120Hz ကတကယ်မိုက်လားမမိုက်လားပေါ့နော်အခုလောလောဆယ်ကျွန်တော်တွေ့နေရတာတော့ဒါ setup မှာသူတို့ဒါ China run နေဖြစ်တဲ့အတွက်ကျွန်တော်တို့ဒီ Google Assistant အစား Xiaomi Assistant ကို setup လုပ်ခိုင်းနေပေါ့နော်ဒါပေမဲ့ကျွန်တော်မလုပ်တော့ဘူးတရုပ်စာလည်းကျွန်တော်မပြောတတ်ဘူးဆိုတော့ကြော်မယ်ဒီဟာတွေအကုန်လုံးကြော်မယ် Mobile Network Operator Demand Okay Skip that stage Full screen ကချစ်ကစ်တက်that takes this take card for our talk. So the take army ya di Redmi Note 11 brightness so jano take army ya bo no. Da na long so long jano di camera de ma so no take ma ti ba o. Da mai jano mien ni ya de anin ya so no take army ya o. Da mai brightness ka tin lo ya ma. Naw pio pan show wa ya di ma Note 11 Pro ka te te le be Note 11 ka ne ne po ji ye pan show hone le ya bo no. Ai ti che le ya lo ne ne hone phin me. Naw pio di au bak ka chin အောက်ဘက်ကချင်းကတော့အရင်ကြီးအနည်းငယ်ကြည့်မယ်ဆိုရင်တော့ Note 11 Pro လေးကနည်းနည်းလေးပါတယ်ပေါ့နော် Note 11ကတော့နည်းနည်းလေးပိုထူတာကိုတွေ့ရတယ်။ Okay အခု setup လေးလုပ်ပြီးသွားပြီဆိုတော့
ုံးလုံးလုံးအထဲကိုဝင်သွားပြီးဒီကောင် brightness အရင်ဆုံးတင်မယ်အ brightness ကဒါတဝက်ကြော်ကြော်ရောက်နေပြီဒီ SCD သုံးထားတဲ့ကောင်ပေါ့နော်တဝက်ကြော်ကြော်ရောက်နေဒီ AMOLED သုံးထားတဲ့ကောင်ကတဝက်ပဲရှိသေးတယ်အဲ့လိုအနေထားမျိုးမှာဒီဘက်ကကောင်က Redmi Note 11တိတိတသားမှိန်နေတယ်ဆိုတော့ဒီနေရာမှာတစ်ချက်ကျွန်တော်ထည့်ပြီးပြောချင်တာက Redmi Note 11ဝယ်မဲ့သူတွေ display brightness ကိုနည်းနည်းလေးစိတ်ပူရလိမ့်မယ်လို့ကျွန်တော်အနေနဲ့တော့ဒါ first impression first impression မဟုတ်ပေါ့ unboxing လုပ်လို့ချင်းမြင်တာကိုကျွန်တော်ထည့်ပြောပြလိုက်တာ Redmi Note 11ဝယ်မဲ့ကျွန်တော်အဲ့တစ်ချက်တော့သတိထားစေချင်တယ် IPS နဲ့ 90Hz ပဲဒါပေမဲ့ brightness ကနည်းနည်းလေးအားနေပါတယ် Redmi Note 11 Pro ကတော့ brightness ကတိတိတသားကြီးကိုကောင်းတယ်လို့ပြောလို့ရတယ်နှလုံးသလုံးရှင်လိုက်တဲ့အချိန်မှာအရင်သိတာပါတယ်ဒါအလုံးမြင်တဲ့အတိုင်းပဲပေါ့နော်ဆိုတော့အခုကျွန်တော် 120Hz တွေကိုတစ်ချက်ဆန်းကြည့်မယ် 120Hz demo ထားလိုက်မယ်ဒီမှာ refresh rate ကို 120Hz ဒီမှာ refresh rate ကိုလည်းသူဟိုနေပေးမပြောင်း 60 နဲ့ 120Hz နဲ့ကြိုက်တာပဲရွေးခွင့်ပေးထားတယ်အဲ့ဒါလေးကကျွန်တော် Xiaomi မှာနည်းနည်းသိအားမရအောင်ဘာလို့လဲဆိုတော့ဒီ refresh rate ကိုကျွန်တော်ဒီ auto ပေါ့နော် auto ထားပေးလိုက်မယ်ဆိုရင် battery ပို့ပြီးတော့ကုန်တာတက်တာသွားလိမ့်မယ်လို့မြင်တယ်ဒီကောင်တော့ 90Hz ရမယ်โอเคအဲ့တော့ display ဘိုင်းနဲ့ပတ်သက်ပြီးလောလောဆယ်ကျွန်တော်ဘာခံစားရလဲဆိုရင်တော့တေချာပေါ့ဒီ Redmi Note 11 display mic ဒါပေမဲ့ဒီဥစ္စာကြီးကအောင်တော့ဟုတ်တယ်တေချာပေါ့ပြောလို့ရတယ် Redmi Note 11 Pro ရဲ့ display ကတိတိတသားကြီး Redmi Note 11နဲ့အများကြီးကောင်းတယ်ဆိုတော့ဈေးလက်กว่าတော့ဒါပြီးတော့ဒီရာဝယ်မယ်ဆိုရင်ဒီတစ်ချက်တော့သတိထားရမယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကင်မရာ test လေးလုပ်မယ်ပေါ့နော် clear night camera test okay ဒါလေးရှိတယ်ဒီကားလေးကိုကျွန်တော်တို့တက်ပုံရိုက်ကြည့်မယ်ဒီကောင်ကတော့အားလုံးသိပြီသား Redmi Note 11 ကကျွန်တော်တို့တော့ဆန်းခဲ့တဲ့ Redmi 10 နဲ့အတူတူပဲ 50 megapixel ကင်မရာဆိုတော့အမှတ်သိပြီးတော့အများကြီးတော့နင်းမဖြစ်ဘူးပေါ့နော် okay ဆိုးဘောနော်မဆိုးဘဲပြောမှာပါနော် Redmi Note ဒီကောင်က 1MP Redmi Note 11 Pro 1MP ဒီကောင်က 50MP ဒါပေမဲ့ဒီနှစ်ခုကျွန်တော်ခုလောလောဆယ်ကြိုက်ထားတာဒီ ratio ကြောင့်တော့ထင်တာပဲ Redmi Note 11ရဲ့ camera လေးကပိုကောင်းတယ်လို့မြင်တယ်ဒါပေမဲ့ဒါကြီးကရေရှည်နည်းနည်းတွေ့ချာပုံနေပါရှောက်ရှောက်ပြီးဆန်းအောင်ပါဆိုတော့ဒီတစ်ချက်ကတော့နည်းနည်းပြောဖို့စောနေသေးတယ်လို့ထင်တာပဲဟုတ်တယ် Redmi Note 11 Pro ရဲ့ camera နည်းနည်းလင်းတဲ့ဘက်ကိုပိုသွားတယ်Redmi Note 11ရဲ့ကင်မရာကတော့နည်းနည်းမှောင်တဲ့ဘက်ကိုသွားတယ်အဲ့ဒါလေခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီ display နဲ့များသွားဆိုင်နေတာပေါ့နော် display က brightness ကတိတ်မကောင်းတဲ့အခါကျတော့ဒီ Redmi Note 11က brightness ကောင်းတဲ့အခါကျတော့ဒါကိုပိုလင်းတယ်လို့လည်းကျွန်တော်ထင်တာဖြစ်ကောင်းဖြစ်နေတယ်ပေါ့နော်နောက်တစ်ခုကဒီကောင်ရဲ့ performance ပေါ့နော် performance ကဒါအခုတော့စမ်းလို့မရအောင်ကျွန်တော်ပြောမှရမှာဒီ Redmi Note 11မှာသုံးပေးထားတာကျတော့ Dimensity 810ကိုသုံးပေးထားတာ810ရဲ့ performance ကတော့တိတ်အမှအများကြီးထူးထူးတူတူပြောစရာမရှိဘူးကျွန်တော်တာမန်အပါ budget ဒါမှမဟုတ် mirror entry mirror ပေါ့နော်အဲ့လို level တန်းလောက်မှာနေလောက်အောင်တော့ရှိမှာဆိုတော့ game တွေပါရဲ့ဘာမှအာယုံနောက်ဆရာအရင်ရောရှိနေမှာမဟုတ်ဘူးအာယုံနောက်မှာသူ့ရဲ့ MIUI ကပဲအာယုံနောက်ကောင်းနောက်လိမ့်မယ်ဗျာခင်ဗျားတို့ဒီ game တွေစွန်နေတဲ့အချိန်မှာပြန်ထွက်သွားတာပါညာကတော့ MIUI ရောက်မယ်ဖြစ်လိမ့်မယ်ဒါပေမဲ့ဒီချစ်ကြောင့်တော့ဘာမှတိတ်ပြီးတော့အာယုံနောက်ဆရာရောရှိမှာမဟုတ်ဘူး Redmi Note 11 Pro ကြတော့သူ့မှာသုံးမိတာက Dimensity 920ဟုတ်တယ် Dimensity 920ကြတော့အဲဒီကော performance ကဘယ်လောက်နဲ့သွားညီလဲဆိုတော့ခင်ဗျားတို့မြင်တာအောင်ပြောမှချင်ကွယ်ကွယ် Snapdragon 860 860လောက်မကောင်းအဲ့တော့860ဝင်ကျင်တော့ဖြစ်သွားလိမ့်မယ်နောက်ခုလုံးက6 nanometer architecture နဲ့တိစောက်ထားရတော့ battery efficient ဘက်မှာတော့ကျွန်တော်ခံလိမ့်မယ်လို့ညွှန်လင်းတယ်ပေါ့နော်အားခံလိမ့်မယ်လို့ညွှန်လင်းတယ် 5 nanometer နဲ့ 6 nanometer ဆိုတော့လည်းအရင်ကြီးမကွာတော့ဘူးပေါ့နော်အဲ့တော့ performance ဘက်မှာနှလုံးစလုံးကတော့ကျွန်တော်မြင်ပြောရင်တော့ဂိမ်းတွေပါရခင်ဗျားတို့တန်အောင်ဆော့ရတော့အာရုံတိတ်နောက်ဆရာရှိမှာမဟုတ်ဘူးအဲ့ဒါပြုံးနှစ်ခွဲ3နှစ်လောက်ကတော့ AC ကန်လို့ရလောက်တဲ့ performance ပါရှိလိမ့်မယ်လို့ညွှန်လင်းတယ်။နောက်ထပ်ကျွန်တော်ဆက်ပြီးပြောစရာရှိတာက audio ခုနကကျွန်တော်ပြောခဲ့ပါတော့ဒီ Redmi Note 11 Pro မှာကြတော့အဲဒီ JBL စောင်းပိုင် JBL ပေါ့နော်စောင်းပိုင် JBL မှာစောင်းပိုင် JBL တို့သူခေါင်းစဉ်တက်လိုက်ပြီဆိုတော့ねဒီကောင်ရဲ့အတန်ထွက်အကုန်လုံးကို JBL ကတောင်းယူထားတာဖြစ်ဖို့များတယ်ပေါ့နော်ကျွန်တော်အမြင်ပြောရင်ကျွန်းပိုင်ဆိုရင်တော့ဒီ speaker လေးကိုပဲသူကကျွန်းလုပ်ပေးလိုက်တာခင်ဗျားတို့ကခင်ဗျားတို့ကြိုက်တဲ့ hardware ထွက်လာ
ထည့်လိုက်ရဲ့ဟဝဲကိုသူ့ဒီ speaker ထွက်လာတဲ့အတန်ကို JBL speaker ထွက်တဲ့အတန်နဲ့အနည်းဆက်ဆုံးတူအောင်လုပ်ပေးလိုက်တာဒါပေမဲ့ sound ပိုင်းကြတော့ဒီဟာတစ်ခုလုံးကိုတောင်းဝင်လိုက်ရတဲ့တပေါ်ပေါ့နော်ဒါကျွန်တော် audio engineering တန်းမှာတော့အဲ့လိုသုံးတယ်အဲဒီဖုန်းတွေမှာတော့ company တွေဘယ်လိုတုံးလဲပေါ့လဲတော့မသိဘူးเนาะဒါပေမဲ့အရင်ကတော့ကျွန်တော်သိရတာ Harman Kardon တို့ပါလို့ဆိုတော့ကျွန်းပိုင်လို့တုံးတာဆိုတော့ဒါ sound မှာဆိုတော့ကျွန်တော်အမြင်ပြောရင်ခုနကဒီ loopless audio ကို wireless ကို wire ကိုဝင်ပေးထားတဲ့အတွက် JBL တောင်းယူထားလို့ထင်တယ်အဲ့တော့ sound မှာလို့အတန်အကြောင်းပြောရမယ်ဆိုတော့ဒီနေရာမှာကျွန်တော်တစ်ခုထည့်ပြောချင်တာကsound မှာ JBL ဆိုတဲ့စာလေးလေးပါတယ်ပေါ့เนาะဒီ Redmi Note 11 Pro မှာအပေါ်မှာပါတယ်နောက်ပြီးတော့ဒီကွန်စပီကာကိုတက်တက်ထည့်ပေးထားတယ် IR Blaster လေးလေးပါသေးတယ် 3.5mm headphone jack damn Redmi Note 11 Pro ကကျွန်တော်တို့တကယ်လိုအပ်တဲ့ unique ဖြစ်တဲ့ features တွေအကုန်လုံးပြန်ထည့်လာပေးတယ် Redmi phone တစ်လုံး Redmi Note 11မှာကျတော့ဒီ 3.5mm ဟုတ်ပါတာပဲသူလဲ IR Blaster ရော IR Blaster လည်းပါတယ်ဆိုတော့ Redmi ကိုအဲ့ဒီခုတော့ကျေစုတင်ရမယ်ဒီ IR Blaster ရဲ့ 3.5mm headphone jack တွေကိုပြန်ထည့်လာပေးရတော့တကယ်ကိုကျေးဇူးတင်တယ်ကျွန်တော်တို့ဖုန်းတွေမှာဒါ data လိုအပ်သေးတယ်ဘာလို့လဲဆိုတော့အခု true wireless ear ဖုန်းတွေပေါ်လာတာတော့မှန်တယ်ဒါပေမဲ့လူတိုင်းအဲ့ true wireless ear ဖုန်းကိုတိုက်ချင်မှတိုက်မှာကျွန်တော်ကိုယ်တိုင်လည်း true wireless ear ဖုန်းကိုမဖြစ်မနေ convenience တစ်ခုတော့ဒါတက်နေရတယ်ဆိုပေမဲ့သုံးနေရတယ်ဆိုပေမဲ့ကျွန်တော်ကိုယ်တိုင်တကယ်လုံးဝ relax လုပ်မယ်ချေးစုံမယ်ဆိုရင်တော့အဲ့ဒီ 3.5mm headphone jack ကထွက်တဲ့အတန်းထုတ်ဖို့ကျွန်တော်ပို့ပြီးတော့သဘောကျတယ်ဒါပေမဲ့ Redmi Note 11 Pro ဝယ်ထားသူဆိုတော့စိတ်ကူးစရာမလိုဘူးပေါ့နော်သူ loopless audio ပါတယ်ဆိုတော့ကဲတော့အတန်းထွက်လေးနည်းနည်းဆန်းနေအတန်းထွက်လေးဆန်းမယ်ဆိုတော့ mic ကိုနည်းနည်းလေးချလိုက် Okay အဲ့တော့ sound and dash ringtone ကိုကျွန်တော်ဆန်းကြည့်ရပါတော့ဆိုတော့ ringtone လေးတစ်ချက်မိုက်တယ်ဆိုတော့ပြီးမှဆက်ပြောမယ်။ဘာတွေမိုက်လဲဆိုတော့ပြီးမှဆက်ပြောမယ်။တော်တော်မိုက်တယ်။ Redmi Note 11 Pro ပေါ့နော်ခုနကဆန်းတာ။ဒါ Redmi Note 11လေးရဲ့အတန်းထောက်ကိုဆန်းမယ်။ဒီကောင်ကတော့လုံးဝ Studio Speaker ပဲ။ဘာမှဟိုနေနေမပေါ့ဘူး။ Okay ။ဒီကြောင်ပြောလို့ရပါပြီ။audio ပိုင်းကအရန်กว่าပါတယ် Redmi Note 11 YoYo ကတော်တော်ကြီး weak ဖြစ်တယ် weak ဖြစ်တယ်ဆိုတာခုနကကျွန်တော်ပြောခဲ့အတန်ကအစထွက်လာခဲ့ flat dying နဲ့ထွက်လာတယ်ပေါ့နော် flat dying နဲ့ထွက်တဲ့အပြင် studio ပြောင်းလိုက်တဲ့အခါမှာ speaker တစ်ခုနဲ့တစ်ခုက balance အရန်กว่าသွားတယ်ပထမဆုံးကျွန်တော်နားထောင်လိုက်တဲ့အချိန်မှာဒီ Redmi Note 11ကိုပြောပါပေါ့နော်ဒီအပေါ်ဘက်ကသူကအတန်စပေးအတန်စပေးတဲ့အချိန်မှာအောက်ဘက်က speaker လုံးဝဟိုအပေါ်ဘက်က earpiece ကထွက်တဲ့ speaker မဟုတ်ပေမဲ့ဒီကတကယ် speaker ထွက်တဲ့အတန်ထွက်ဖြစ်နေပေမဲ့လေအတန်ကလုံးလောက် loudness နဲ့မညီဘူးဗျာပြောရမယ်ဆိုရင်အပေါ်နဲ့အောက်က speaker ပေါက်တွေပဲတုံးလာတယ် speaker တက်တက်စီထုတ်ထားတယ်ဒါပေမဲ့အတန်ထွက်ကမညီဘူးဘာကြောင့်မှန်းတော့ကျွန်တော်လည်းမသိဘူးနောက်ပြီးတော့ flat အတန်အရန်ဖြစ်တယ်နောက်တစ်ခုကဒီ Redmi Note 11 Pro တော်တော်ကြီးကိုမိုက်ပါတယ်ဖြစ်နိုင်ပါတယ်ကျွန်တော်ခုနကပြောတာ sound mic JBL ဆိုတာ JBL speaker ကိုတကယ်ထည့်တာဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့ stereo စပြီးတော့ခံစားရတယ် stereo ခံစားရတယ်ဆိုတာဗျာကျွန်တော်တို့ stereo feel ရတယ်ဆိုတာကဘယ်လိုပြောမလဲဟိုစားထွက်လာကြတဖက်ကြီးကပြင်ပြီးတဖက်ကြီးကကျယ်နေတဲ့ဟာမျိုးစတူဒီယိုဖီးရရလို့ဟိုတချို့ရထင်ကောင်းထင်နေကြလိမ့်မယ်ဒါပေမဲ့တကယ်ကြတော့အဲ့လိုမဟုတ်စတူဒီယိုဖီးရရဆိုတာထွက်ဥပမာဘယ်ဘက်ကထွက်နေပြင်မယ်လဲညာဘက်ကဖေးကိုလိုက်ကိုလိုက်ပြီးနေရတဲ့ခံစားချက်ပေါ့နော်ဟိုဘယ်ဘက်ကပဲထွက်ပြီးညာဘက်ကအတန်ကြီးကိုပျောက်နေဆိုတော့အဲစတူဒီယိုလို့ပြောလို့မရဘူးအဲမိုနိုဖြစ်သွားပြီပေါ့နော်ဆိုတော့အဲ့လိုဖီးကိုတခါတည်းတန်းပြီးတော့ပေးတယ် loudness ကအရင်ကျယ်လောင်နေတာမျိုးမဟုတ်ပင်မဲ့လုံလောက်တဲ့အတန် loudness မှာရှိရဲ့အဲ့တော့အချုပ်ပြောရမယ်ဆိုရင်တော့ audio အပိုင်းမှာတိတိတသား Redmi Note 11 Pro ကအများကြီးပိုကောင်းတယ် sound mic JB ကိုကျွန်တော်တော်တော်လေး impressive ဖြစ်တယ်ပေါ့နော်ခုအလင်းလေးပြောရရင်ကျွန်တော် Mi 11 ဟုတ်တယ် Mi 11နှုန်းက Harman Kardon ပေါ့နော် Harman Kardon နှုန်းကတော့ Mi 11အတန်းထက်ကိုကျွန်တော်လုံးဝမကြိုက်ခဲ့ဘူးပေါ့နော်ကျွန်တော်ကိုယ်တိုင်လည်းပြောခဲ့ဒါပေမဲ့ဒီ Redmi Note 11 Pro ရဲ့ audio quality ကခင်ဗျားတို့တော်တော်လေးသဘောကျမယ် audio quality ဖြစ်တယ်ဆိုတာအမှတ်ခံလို့ရတယ်အဲ့တော့ကင်မရာပိုင်းလည်းကျွန်တော်ပြောပြသွားပြီကင်မရာပိုင်းကတော့ဒါတကယ်ကျွန်တော် review ကြမှာပဲအသေးစိတ်ကိုထပ်ပြောမှာပေါ့နော်ဆက်ပြီးပြောစရာရှိတာကအသေးစိတ်လေးမှာပို့ပြီး view ဆိုင်တဲ့ဟာလေးပြောစရာရှိတယ် Redmi Note 11 Pro က Pro လို့ခေါင်းစဉ်တက်ထားတဲ့အတိုင်းပဲ Wi-Fi 6ကိုလည်း certified ဖြစ်ပြီးသား Wi-Fi 6ပါတယ်ဆိုတော့တော်တော်ကြီးကိုမိုက်တယ်ဗျာကျွန်တော်ပြောမှာဆိုရင်ဒါ Note 11 Phone တစ်လုံးအနေနဲ့တကယ် Xiaomi ရာဒီတစ်ခါတော့ flagship features တော်တော်များများကိုထည့်ပေးထားတယ် Redmi Note 11 YoYo ကတော့ကျွန်တော်တို့မြင်တွေ့နေကြ
ยูยูฟงตะลงเบ้ถ้ามาเตะพี่รอขะญาโหดีฟงเสียนี่บ่เหมียวเล่นดาเน3,900ถ้ามาหมด3,8003,900ไอ้วุ้นจินบ่เปียจังซีอีจ่าเราไม่ตีไอ้วุ้นจินบีอ่ะมั้ยซื้อไอ้วุ้นจินเราเปเปลี่ยนย่ามั้ยฟงตะลงขึ้นเลยเรมี่โน11 Pro ก็รอ4,900บ่เนาะตู้เสียเราจังอดีจ่าหักมีไล่ไอ้4,900ปี้ไล่เลยซื้อขะญาโห4,900เนี่ยปูตันเนี่ยหาดียะเลยเดี๋ยวเช้าขะญาโห performance ปานโหดาเมจไอ้920ตองได้ด้วยสึกจินในเฉยมาสึกจินได้เลยมั้ยตลอดดีไดมอนด์920ရဲ့ performance ကိုလည်းကျွန်တော်အများကြီးတော့ short မတွက်ထားနေဆိုတော့ကျွန်တော်တစ်ချက်တော့ပြန်ပြီးတတိပေးခြင်းနဲ့လောလောဆယ်မှာတော့ Redmi Note 11 Pro က Google နဲ့ပတ်သက်ပြီးတော့အဆင်ပြေသွားပြီဒါဆန်တော်ချင်းကဆရာသမားဆန်းပြီးသွားပြီဆိုတော့ကျွန်တော်မဆန်းတော့ဘူးပြီးမှပဲကျွန်တော် software ထည့်လိုက်တော့မှာဒီ Redmi Note 11မှာတော့ Google နဲ့ပတ်သက်တာမပါသေးဘူးနောက်ခုစလုံးကတော့ China ROM ပဲအဲ့တော့လောလောဆယ် Redmi Note 11 Pro နဲ့ Note 11 Lite ရဲ့ unboxing ကိုကျွန်တော်ဒီနေရာမှာပဲအဆုံးသတ်မယ်ဆိုတော့ဒီ video ကလည်းကျွန်တော်ရောက်ချင်းလောလောဘာမှ secret တွေပါလေကြိုမီရေးထားဘူးကျွန်တော်ဒီမှာမြင်တဲ့ဟာတွေတွေ့တဲ့ဟာတွေခံစားချက်တွေအကုန်လုံးကိုခင်ဗျားနဲ့တူမတူချပြီးပြောပြလိုက်တာအဲ့တော့ခင်ဗျားတို့လည်းအခုဒီမြင်တဲ့အတိုင်းပဲတွေ့တဲ့ဟာတွေကိုသဘောကျလားမကျဘူးလားကျိုက်လားမကျဘူးလားစသဖြင့် comment မှာပို့ထားဆွေးနွေးပြီးဖိတ်ခေါ်ခြင်းနဲ့ကျွန်တော်ရဲ့ video လေးကိုလည်းအဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ကြာ